အားလုံးပဲမင်္ဂလာပါ Cottage Min Channel နဲ့ကြိုဆိုပါရစေဒီ series ကတော့ Python for Beginners ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က Python ထဲမှာ class နဲ့ object ကိုကျင့်ရအောင်နော်အဲ့ဆိုပထမဆိုတော့ကျွန်တော်အချိန်မဖြုံးတော့ကျွန်တော် Python လေးကိုဖွင့်လိုက်မယ်ပြီးတော့ class ကဘာလဲပြီးတော့ object ကဘာလဲဆိုတော့ကြည့်ရအောင်နော် Python ဖွင့်လိုက်မယ်ခဏလေးဆောက်ပေးပါပြီးတော့အရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အဲ့ဒီဗီဒီယိုကြည့်ပေးပါကျွန်တော်အောက်မှာ playlist ရဲ့ link လေးထည့်ထားပါနော်ကျွန်တော် playlist လောက်ထားအဲ့ link ကျွန်တော်အောက်မှာထည့်ပေးထားမယ် description မှာဟိုမှာအဲ့ကတော့ကြည့်လို့ရပါတယ်အဲ့ဆိုကျွန်တော်ပွင့်သွားပြီဆိုကျွန်တော်ပထမဆုံးတော့ file အသစ်လောက်အောင်နော် project ထဲမှာ right click လုပ်မယ်ပြီးတော့ new python file ပြီးကျွန်တော်ဒီမှာclass object နော် object class နော်အဲ့ပြီးတော့ကျွန်တော်ဒီမှာတရား zoom လေးလုပ်ရမယ်အဲ့ဆိုပထမဆုံးကျွန်တော်ပါကြည့်မလဲဆိုတော့ကျွန်တော် class ဆိုကြည့်မှာ class ကပါလဲပေါ့နော်အဲ့ဆိုကျွန်တော်ဥပမာကျွန်တော် class တစ်ခုလုပ်မယ် class ဆိုပြီး class လို့ရအောင်နော်ဒီလိုပြီးကျွန်တော်ဒီမှာရေးမယ် student ပါနော် class student ပါနော်ပြီးတော့ကျွန်တော်ဒီမှာ class student လို့ပြီးကျွန်တော်ဒီထဲမှာဝင်ပြီးဒီဟာ class လောက်လာအောင်နော် class ဒီလိုလောက်ရတယ်ပြီးတော့ကျွန်တော်ဒီထဲမှာကျွန်တော်ဗာရေးမလဲဆိုတော့ pass ပါနော်ဒီ pass ပါလဲဆိုတော့ तू ကဘာမှလုပ်စရာမလိုနော်ဒီမှာဘာမှထည့်စရာမလိုဒီက pass ဘာမှမဟုတ်နော်ဒီကပြီးသွားပြီပေါ့နော် pass ဆိုတာအတိတ်ပဲပြီးသွားပြီလို့ပြောတာနော်ပြီးတော့ကျွန်တော်ဒီထဲမှာဒီကလုပ်ပြီးရင်ကျွန်တော် class တော့လုပ်ပြီးရတယ်ဒါမဲ့ကျွန်တော် object မလုပ်ရသေးဘူးဒီ class ကဘာလဲဆိုတော့ class ကဥပမာပြောရရင်တခု template ပါနော်အဲ template ကကျွန်တော်တို့ကကျွန်တော်ဥပမာထားလိုက်ကျွန်တော်စာအုပ်တစ်ခုလုပ်တယ်အဲစာအုပ်ထဲမှာကျွန်တော်ဒီဥပမာကျွန်တော်ဒီမာလာရင်းချက်တဲ့ recipe ရှင်းအောင်နော်အဲမာလာရင်းချက်တဲ့ recipe ကိုကျွန်တော်ဒီ class ထဲမှာထည့်ထားပါနော်အဲဆိုကျွန်တော်ဒီထဲမှာ recipe ရရှင်းတယ်ဒါပေမဲ့ကျွန်တော်တို့ကအဲ recipe ကိုနောက်ထပ်ကောင်းအောင်လုပ်မယ်ဆိုကျွန်တော်တို့ object တွေနဲ့သူက recipe ကိုနောက်ထပ်ကောင်းအောင်ပါနော်အဲ recipe ကနောက်ထပ်ကောင်းအောင်လုပ်လို့ရအောင်နော် edit လုပ်လို့ရအောင်နော်ပြန်ရအဲ့ဆိုကျွန်တော် class တော့ရှင်းတယ်ဒါပေမဲ့ကျွန်တော်စီမှာ object လုပ်ရအောင်နော်အဲ့ဆိုကျွန်တော်ဥပမာ class လုပ်မယ်အဲ့ဆိုကျွန်တော်ဒီမှာဗာရေးမလဲဆိုတော့ဒီမှာဗာရေးမယ် အောင်ဟာဘာလဲဆိုတော့ student ပါနော်အောင်အကြောင်းသားပါနော်အဲ့ကျွန်တော်ဒီမှာအောင်ဘယ်နှတန်းပါနော်အောင် dot grade ပါ grade grade ပါနော်အောင်ဘယ်နှတန်းပါနော်အောင်ဥပမာထားလိုက်6တန်းပါနော်ပြီးတော့အောင်ဘယ်နှနှစ်ပါနော်အောင်ဘယ်နှနှစ်ထားလိုက်16နှစ်ပါနော်ပြီးတော့ကျွန်တော်ဒီမှာပြီးတော့ဒီမှာ class ထဲမှာကျွန်တော် print လုပ်လို့ရအောင်နော် အောင် dot grade ကိုအောင် dot grade ကိုကျွန်တော်ဒီမှာ print လုပ်တဲ့အချိန်မှာကျွန်တော် run လုပ်မယ်ဒီမှာ print လုပ်တဲ့အချိန်မှာကျွန်တော်6ရအောင်နော်ဒီမှာကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်အောင်ကိုကျွန်တော်ဒီ class မှာထည့်လိုက်အောင်နော်အဲ့ဆို class ထဲမှာဒီ object ဝင်သွားပြီပါနော်ဒီကအောင်ကဘာလဲဆိုတော့ तू က object ရောနော်အဲ့လိုပဲကျွန်တော်နောက်တစ်ခု object လုပ်လို့ရတယ် object တစ်ခုနဲ့တစ်ခုကမတူဘူးနော်ဒါမဲ့ class ထဲမှာဒီ class ထဲမှာဝင်ပြီဆို object တစ်ခုနဲ့တစ်ခုကမတူဘူးနော်ကျွန်တော်ဥပမာနောက်တစ်ခုလုပ်မယ်နော် cod ကျွန်တော် slide
မောင်မောင်ထားမယ်နော် mg မောင်နော်ပြီးတော့ကျွန်တော်ဒီကောင်ကို student လောက်လိုက်မယ်ဒီကောင်ပါကျောင်းသားလောက်လိုက်မယ်ပြီးတော့ဒီကောင်ကိုလည်းကျွန်တော်ဒီလိုပဲလုပ်မယ်နော်ကျွန်တော်အောင်ကိုဖယ်ပြီးမောင်ရဲ့အတန်းနဲ့သူ့ရဲ့ဟိုဟာနဲ့နော်ကျွန်တော်ဒီမှာနော်မောင်ရဲ့အသက်လည်းထည့်လိုက်ပြီးသူ့ရဲ့အတန်းနဲ့နော်ပြီးတော့အဲ့လိုထည့်ပြီးကျွန်တော်မောင်လည်း print လုပ်လို့ရတယ်နော်ကျွန်တော်ဥပမာ mg မောင် dot ကျွန်တော်ဥပမာထားလိုက်ကျွန်တော်မောင်ရဲ့အသက်ကို print လုပ်မယ်နော်အဲ့ဆိုကျွန်တော်ဒီမှာ run တဲ့အချိန်မှာဒီမှာ mg ရဲ့သူ့ရဲ့အတန်း6ပါနော်6တန်းမှာသူကပြီးတော့မောင်ရဲ့အသက်ကသူက16နှစ်ပါနော်ကျွန်တော်ဥပမာဒီကောင်ကိုလည်းပြောင်းလိုက်မယ်ကျွန်တော်19နှစ်ထားလိုက်မယ် grade ကကျွန်တော်ထားလိုက်မယ်10ထားလိုက်မယ်နော် grade 10အဲ့ဆိုကျွန်တော်ဒီတစ်ခါတည်းအဲ့အချိန်မှာမောင်ရဲ့အသက်ကမောင်ရဲ့ grade က6ပါနော်မောင်ရဲ့ grade က6မောင်ရဲ့အသက်19နှစ်ပါနော်အဲ့ဆိုclass ဆိုတာနားလည်လောက်တင်တယ် class ဆိုတာသူက template တစ်ခုပါနော်အဲ့ template ကိုကျွန်တော်တို့ဒီထဲမှာ student နေရှိမယ်ကျွန်တော် edit လုပ်လိုက်ရအောင်နော်အဲ့ template ကိုကျွန်တော်ဥပမာဒီထဲမှာပဲကျွန်တော်တို့ထည့်ပြီး edit လုပ်လို့ရအောင်နော်အပြင်မှာ edit မလုပ်ဘူးနော်ပြီးတော့ကျွန်တော် class တစ်ခုလုပ်အောင်နော် class တစ်ခုလုပ်တယ်လုပ်ပြီးကျွန်တော် class ရဲ့ object ထည့်လိုက်တယ် class ထဲမှာပြီးတော့ကျွန်တော် class object တွေကို edit လုပ်နော်ပြီးတော့ object ကို print လုပ်မယ်ဥပမာကျွန်တော်ပြမယ် object ဆိုတာဘယ်လိုလဲဆိုတာနော်ဒီမှာနော်ဒီလိုပေါ့နော် object ဆိုတာ तू ကဘယ်လိုအလုပ်လုပ်လဲဆိုတော့ဒီမှာခွေးရ तू ကဒီခွေးတစ်ခုက तू က class ပေါ့နော်သူ့ရဲ့ခန္ဓာကိုယ် class တာခွေးတစ်ခုက class ပေါ့နော်ဒါမှကျွန်တော်တို့ကအခွေးကိုနောက်တော့ခွေးကိုကျွန်တော်တို့ edit လုပ်ချင်ဆိုအဲ့ခွေးကိုကျွန်တော်တို့ကဥပမာခွေးကိုကျွန်တော်အနီအောင်လုပ်ချင်ဆိုအနီအောင်လုပ်မယ်နော်အနီအောင်လုပ်တဲ့ edit လုပ်တဲ့ဥစ္စာကျွန်တော်တို့ဥစ္စာ object ပါနော်အဲ့လိုပဲကျွန်တော်အမဲအောင်လုပ်ချင်ဆိုအမဲအောင် object ပါနော်အဲ့လိုပဲကျွန်တော်အဝါအောင်လုပ်ချင်ဆိုအဝါအောင် object ဖြစ်သွားအောင်နော်ဒီခွေးက तू ကဒီဥစ္စာခွေးက तू က class ဖြစ်သွားအောင်နော်ဥပမာကျွန်တော်ဒီကောင်ရဲ့ class ပေါ့နော်ဒီကောင်ရဲ့ color ဒီခွေးရဲ့ကျွန်တော်အယောင်ကြည့်ရှင်ဆိုကျွန်တော် class ဆိုပြီး तू ကရေးလိုက်ဆိုသူ့ရဲ့အယောင်ပြင်ပါပေါ့နော်အဲ့လိုပဲဒီမှာကျွန်တော်ကဘာလုပ်လဲဆိုတော့သူ့ရဲ့အသက်ကို print လုပ်အောင်နော်အဲ့လိုပဲကျွန်တော်တို့ class တွေအများကြီးလုပ်လို့ရတယ်ပြီးတော့ကျွန်တော်တို့ class ထဲမှာ value တွေထည့်လို့ရအောင်နော် class ထဲမှာဥပမာဒီမှာ string လည်းထည့်လို့ရပါတယ် list လည်းထည့်လို့ရအောင်နော်ကျွန်တော်ဥပမာဒီမှာ grade ကျွန်တော် shit လောက်လိုက်မယ် shit လောက်ပြီးဒီမှာ brand နဲ့ချိန်မှာ string လည်းထည့်လို့ရတယ် grade လည်းထည့်လို့ရအောင်နော်မောင်ရဲ့ grade ပါနော်ဒီမှာကျွန်တော် grade လောက်တဲ့ချိန်မှာဒီမှာ run နဲ့ချိန်မှာသူ့ရဲ့ grade လည်းဒီမှာ shit ပါနော်အဲ့လိုပဲကျွန်တော်ဒီမှာ list ထည့်လိုက်ရအောင်နော်ကျွန်တော်ဥပမာ grade ရဲ့ list ထည့်လိုက်ရတယ်ကျွန်တော်ဥပမာဒီမှာ list ထဲမှာအဲ့ဆိုကျွန်တော်ဒီမှာဘာထည့်မလဲဆိုတော့ခုံပြကျွန်တော်လေးထဲမှာနော်ဒီကောင်ရဲ့မောင်ရဲ့အသက်ဒီမှာ list နဲ့လာနော်ခုံလေးနဲ့လာပြီအဲ့ဆို class ဆိုတာနားလဲလောက်တင်တယ် class ကသူကကျွန်တော် template တစ်ခုလုပ်ရတယ်အဲ့ template နဲ့ဟိုကျွန်တော် edit လုပ်ရအောင်နော်ကျွန်တော် class နဲ့ object လုပ်ပြီးကျွန်တော်တို့ object တွေအများကြီးလုပ်လို့ရတယ်ပြီးတော့ object တစ်ခုနဲ့တစ်ခုမတူဘူးပေါ့နော်အဲ့ဆို class နဲ့ object ဆိုတာနားလဲလောက်တင်တယ်အဲ့ဆိုဒီ video ဒီလောက်ပါပဲနောက်ဝေးဒီဆိုင်ကျွန်တော်တို့ Python အကြောင်းပေါ်လေးလောက်ပါနော်ကျေးဇူးတင်ပါတယ်